တတားအောက်ကမြစ်တွေတောင်ကိုဖြိုတော့မလို့နဆိုးခမသူ့ကြောင့်ငိုရတော့မလို့လူရွယ်တယောက်ရဲ့အုတ်ခဲနေတဲ့နှစ်များအမိအဖကိုထားခဲ့တယ်ချစ်သူရီးစားကိုထားခဲ့တယ်အပူပေမဲ့ရေရေတန်းတန်းပြုံမြင့်ချိန်တွေနဲ့နှစ်ကန်းတစ်ပေးကရှုမြော်ခင်းများထားခဲ့တယ်ချစ်ချင်းမြတ်တာသာလူဖြစ်မှုရဲ့အတ္တရည်ပါပဲလွတ်လပ်ခွင့်နဲ့တရားမျှတမှုသာယုံကြည်လေးမြတ်သမျှနိုင်ငံတော်ပါပဲတရားကမှန်ပေမဲ့လူသားကတော့မာယွင်းခဲ့လေသလားပေါ့လူရွယ်ကဒူးဒူးတိတ်တိတ်ငိုနေကေစားဝင်း